မိမိရဲ့ကိုပိုင်အင်လေးတစ်လုံးနဲ့နေခြင်းနဲ့မိမိရဲ့ကိုပိုင်တိုက်ခန်းလေးနဲ့နေခြင်းနဲ့ကိုပိုင်တိုက်တာနေအနေနဲ့နေခြင်းနဲ့ဆိုတာလူသားတိုင်းရဲ့အဓိကဆန္ဒတစ်ခုဆိုရင်မှန်မှားဘူးပဲဖြစ်ပါတယ်။ဒါပေမဲ့လက်ရှိမျက်မှောက်ခေတ်ကာလအခြေအနေအရကျွန်တော်တို့တော်တော်များဟာအင်္ဂါဘွားနဲ့နေထိုင်ရတယ်တိုက်ခန်းငါဘွားနဲ့နေထိုင်ရတယ်မြေကွက်လေးတစ်ကွက်ဆယ်ပေဖြစ်ဖြစ်ပိုင်ဆိုင်လိုချင်တယ်အိမ်လေးတစ်လုံးတည်းဖြစ်ဖြစ်လိုချင်တယ်ဒါကြောင့်အခုလိုခေတ်ကာလမှာမလွယ်ကူတော်ဘူးဆိုပေမဲ့ဝိဇံမရာနီလန့်နေဝေဒင်ပညာရတရားနီလန့်နေလည်းရှိပါတယ်ဒါကြောင့်ကိုယ်ပိုင်အိမ်တစ်လုံးပိုင်လိုချင်သူတွေအတွက်ဘလို့နီလန့်နေနဲ့ဆောင်ရွက်ရမလဲဆိုတာကိုစူးစီးမိသမျှပေါ်ပြတင်ဆက်ပေးလိုက်ရပါတယ်ကိုယ်ပိုင်အိမ်တစ်လုံးပိုင်ခြင်းလားကိုယ်ပိုင်အိမ်နဲ့နေခြင်းသူတွေအတွက်ပါကျွန်တော်ဖေဟာစိုးရောင်ဝင်နေဆိုတော့နေရီလက်ပြောင်းရရနေတယ်ကိုယ်ပိုင်အိမ်နဲ့မနေခဲ့ရပါဘူးမန္တလေးကိုပြောင်းတော့အိမ်ငှားဘွားနဲ့ပဲခြာလပတ်လဲခဲ့ပါတယ်။အိမ်ရှင်မျက်နာကြည့်ရအိမ်လာကရက်ကြော်သွားရင်တောင်းပန်ရတဲ့အချိန်မနှဲမနှောပါ။ဒီလိုနဲ့အဖေလဲစိတ်ညစ်မိလဲစိတ်ညစ်ပေါ့။ဒီနေ့အိမ်ကိုစွန့်ခံကြွားတဲ့ကိုတော်လေးတစ်ပါးကပြေးသွားတဲ့ဤလေးပါ။ဒကမာကြီးတဲ့ဒါလေးလောက်ပါတဲ့။ကိုပိုင်အိမ်နဲ့တစ်နှစ်ကလည်းသုံးနှစ်အတွင်းနေရပါတယ်တဲ့။ကိုတော်လေးကအမေကိုပြေးသွားတဲ့ဤလေးပါ။ကိုရဲ့ကံအတိုင်းဆိုရင်သုံးလေးလပဲဆိုတာနဲ့အမေပြီကျွန်တော်ဒီနီးစမ်းကြည့်မယ်ဆိုပြီးလောက်ကြည့်တာတကယ်ဖြစ်ခဲ့ပါလေတနေ့တွင်းပါပဲအစင်းရင်လားလွယ်လွယ်လေးပါရွှေထင်းနှစ်လောက်ဝယ်ပါဖရားရဲ့ဘေးတစ်ဖက်ချက်စီမှာတဲ့မဲ့စွာထောင်းပါဂတိပါအနီစတထောင်ကန့်ဝယ်ပါဖရားရဲ့အောက်မှာခင်းပါတကြားစွမ်းကတ်လူပါစွမ်းပေါ်မှာအုံးသီးစိတ်လေးတင်ပြီး၎င်းအုံးထမင်းဖြစ်စေ၎င်းကတ်လူပေးပါတင်းင်းကွနေနေမနက်6နာရီမှစပါကိုယ်စွာပုံမှန်လုပ်နေကြပရိကံယူပြီးသီလစောက်တည်ပါမေတ္တာတုတ်တော်ကိုခုနှစ်ခေါက်ပူဇော်ပါတရဏဂုံပတိသုံးပါးစိတ်ပြီးအရဟံသိတ္တိဂုံတော်ကိုလည်းပတိကိုပတ်ထက်စိတ်ပါပြီးရင်ယနေ့ပြုတဲ့ကုသိုလ်ဘာဝနာတို့သည်အိုးအိမ်စည်းစိမ်ကိုပေးတဲ့နှက်ကောင်းနှက်မြတ်တို့နဲ့အဘတရားဝိဇာများပါမကြံသိစေကြားစေအပ်ပါသည်ဉာဏ်စွာမနည်းကိုယ်ပိုင်အိမ်ဖြစ်နေရပါလို့ဤလိုဆိုတော့ပါဖျားကြော့ပြီးရင်ဤနေ့ဤရက်ကားစပြီးကိုပိုင်အိမ်နဲ့နေလိုပါ၍အဋ္ဌံဝင်ခြင်းဖြစ်ပါသည်လို့အဋ္ဌံတင်ပါမိမိမွေးနေ့မှစတင်ပြုလုပ်နေပါလေမနက်ပိုင်းအချိန်မရသူတွေည9နာရီသို့မဟုတ်9နာရီ45မှာစတင်ပါတစ်လ2လ3လစသဖြင့်အဋ္ဌံပြုလုပ်ပါလက်တွေ့အကျိုးဖြစ်ထွန်းပါလေကျွန်တော်ကိုတွေ့ဖြစ်လို့ယုံကြည်စွာနဲ့ပြုလုပ်ပေးစင်ကြပါလေကိုပိုင်အိမ်နဲ့အမြန်နေနိုင်ကြပါစေအိမ်ငှားဘွားကအမြန်ကျွတ်နိုင်ကြပါစေလို့ဒါလေးကိုတင်ရင်းနဲ့ဆုတောင်းပေးပါရဗျာနောက်ခက်လေကိုပိုင်အိမ်နဲ့နေချင်းသူတွေအတွက်နီးလေးတစ်မျိုးကိုပေးကြပါလေအိုးအိမ်မဲတဲ့လူတွေအိုးအိမ်ရဖို့ပေါ့အယောင်းဝဲအစဉ်ပြေပြီးအိမ်ကောင်းရံကောင်းပိုင်ဆိုင်လို့သူတွေအတွက်ရန်ကုန်မှာရှိတဲ့အင်တော်ယာဖရားမှာအလူဒန်းပြုလုပ်ရတယ်လို့အဆိုရှိပါတယ်။အင်တော်ယာဖရားဟာရန်ကုန်မြို့မြို့မကျောင်းလန်းအနောက်ဘက်နဲ့ပဲခူးကလပ်အရှိတ်မှာကိန်းဝော့ဆံပယ်တော်မူတဲ့နေရာပါ။ဗကံမင်းရဲ့အင်တော်ယာနေရာမှာတည်ရှိလို့မဟာဓမ္မယန္တိအင်တော်ယာဇေဒီလို့ခေါ်ပါတယ်။အင်တော်ယာဖရားဟာရန်ကုန်မြို့မြို့မကျောင်းလန်းအနောက်ဘက်နဲ့ပဲခူးကလပ်အရှိတ်မှာကိန်းဝော့တယ်ဆိုတာအလုံးအသိဖြစ်မှာပါအိန္ဒိယဇေဒီကိုဖူးမြင်ရသူတွေအဖို့အိုးမဲ့အိမ်မဲ့ဖြစ်နေသူများဆိုရင်အိုးပိုင်အိမ်ပိုင်နေရလာပြီးအခက်အခဲတွေလည်းပြေလည်ကြတယ်တဲ့ဒါဟာအိန္ဒိယဖျားရဲ့အစွမ်းပါအိုးပိုင်အိမ်ပိုင်အများဆုံးရလို့သူတွေအိန္ဒိယဖျားမှာလည်းရတရအစဉ်ရင်ပြုလုပ်နိုင်ပါလေဒီလိုပြုလုပ်ပြီးမကြမီကာလအတွင်းအကျိုးထူးတွေခံစားရမှာသိကြပါလေလောကီလောကုတ္တရာနှစ်ဖြာအကျိုးကိုလည်းမလွဲဧကံခံစားရရှိမယ်လို့ပြောခြင်းပါလေဗျာနောက်တစ်ခုပြောခြင်းပါလေကိုကအိုးပိုင်အိမ်ပိုင်လေးရလာပြီဆိုပါစို့အိမ်ထဲမှာလှုပ်သင့်မလှုပ်သင့်ဆိုတဲ့ကိစ္စနေရှိပါတယ်သတိမပြုမိကြတဲ့အိမ်နမိတ်တွေပေါ့ဒါတွေဟာအယုံကြည်မရှိပါဘူးလို့ဆိုသူတွေအတွက်တော့မဟုတ်ပါဘူးယုံချင်းယုံမယုံချင်းနေကတော့ကိုယ့်ရဲ့သဘောဆန္ဒနဲ့ဆုံးဖြတ်ချက်တိုင်းမှာဖြစ်ပါတယ်တတိမပြုမိကြတဲ့အိမ်နမိတ်လေးတွေကြောင့်ပြောချင်ပါတယ်ဒီကိစ္စတွေဟာအလွယ်တကူပေါ့ပေါ့ပါပါထင်ရပေမဲ့အမှန်တကယ်လေးနက်ပါတယ်ဘလို့နမိတ်တွေလည်းတင်ပေးလိုက်ပါတယ်အ
ိမ်ထဲမှာထီမလန့်ပါနဲ့တဲ့အိမ်ဆောင်နဲ့မြတ်တက်ပါလေတဲ့နာယီအကွဲပြက်တွေချိန်မထားပါနဲ့ရုတ်တက်မြည်ရင်သေနမိတ်ဖြစ်တတ်ပါလေတဲ့ပန်းအိုအလားပန်းအိုထိုးအောင်မှာပန်းဖြူပန်းနေရောမထုံနဲ့တဲ့တော်တဆခိုက်ရန်ဖြစ်ပွားတတ်ပါလေတဲ့နေရန်ကိုစေးအစိမ့်အောင်တုတ်ပါနဲ့တဲ့ရုတ်တရက်အစိမ့်မိတာမျိုးဖြစ်တတ်ပါလေတဲ့အိမ်ထဲမှာပစိန်ပေါတူးရဲတင်းဓာတ်တွေမထားပါဘူးတဲ့အိမ်သားတွေမကြခဏခိုက်ရန်ဖြစ်ပွားတတ်ပါလေအင်ချံဝင်းတဲ့ငရုတ်ပင်မဆိုင်ပါနဲ့အိမ်သားတွေအပူပင်များတတ်ပါလေတဲ့ယုံချင်းယုံမယုံချင်းနေပါဒါကတော့တတိမပြူမိတဲ့အိမ်နမိတ်ရဲ့အကြောင်းကိုစေတနာမေတ္တာထားပြီးတော့တင်ဆက်ပေးလိုက်ရတာဖြစ်ပါတယ်ဗျနောက်ထပ်အကြောင်းရင်းတစ်ခုလည်းရှိပါသေးတယ်ဒါကတော့တခြားရဖို့ပါဘူးကိုဟာမြေကွက်လေးပိုင်ပြီဆိုပါစို့မြေကွက်လေးမှာအိမ်ဆောက်ချင်တာလူတို့ဘာဝပဲဖြစ်ပါလေအဲ့ဒီလိုအိမ်ဆောက်မယ်ဆိုရင်ဘယ်ရက်ကိုရွေးပြီးဆောက်မလဲဒါဟာအလွန်အင်မတန်မှအရေးကြီးပါတယ်ဘုံမိအရက်ပဲမျက်နှာစာထားမိတယ်ဆိုပါစို့လူတယောက်အတွက်ဘုံမိအရက်ဟာအလွန်အရေးကြီးဆုံးဖြစ်ပါတယ်ဥပမာပေါ့ဗျာတင်းကွနေသားသမီးတောင်ဘက်အရက်မျက်နှာစာပြုတ်ပြီးအိမ်ဆောက်ထားခြင်းစီးပွားရေးပြုလုပ်ခြင်းပြုမိရင်ပျက်စီးဆုံးရှုံးခြင်းအဆင်မပြေခြင်းတွေဖြစ်တတ်ပါတယ်ဒီလိုဆိုရင်ဘယ်ရက်ပဲမှာအိမ်သာထားမိလို့အငြိအကျေးဆွံ့ရာဘုံမိအရက်ကအိမ်ရဲ့မျက်နှာစာဖြစ်နေလို့ဒါဆိုရင်တော့အိမ်ဟာမကောင်းမှုတွေနဲ့တကယ်ကိုရောပြွန်သွားမှာဖြစ်ပါတယ်။စီးပွားရေးလည်းကမောက်ကမဖြစ်မယ်။အိမ်တော်ကွဲမယ်။လုပ်ငန်းကံငယ်အရှုံးတွေနဲ့ရင်ဆိုင်ရတတ်ပါတယ်။အိမ်ဆောက်ရာစီးပွားရှာရာဘုံကြီးရက်ကိုရှောင်ရအကောင်းဆုံးဖြစ်ပါတယ်။မဖြစ်မနေမို့ဘုံကြီးရက်ဘက်မှာမျက်နာပြူဆောက်ရတယ်ဆိုပါစို့။အဲ့လိုမျိုးဆောက်ရမယ်ဆိုရင်လည်းနီးများစွာထဲမှာအလွယ်တကူပြုလုပ်လို့ရတဲ့နည်းလေးတစ်ခုပြောချင်ပါတယ်။လွယ်လွယ်လေးပါမိမိအိမ်ရဲ့ theory အရက်ဘက်မှာမြေကိုယူမိမိအိမ်လုပ်ငန်းရဲ့မျက်နှာစာဘက်မှာကျင်းတူပြီးထဲပါမိမိမွေးနံတိုင်ထိတ်ရောက်တဲ့ချိန်မိမိမွေးနံနနက်9နာရီ10နာရီခွဲတွင်ပြုလုပ်ရမှာဖြစ်ပါတယ်ကိုဟာတိုက်ခိုင်းတဲ့နေသူဆိုပါစို့ကိုတိုက်ခိုင်းရဲ့မျက်နှာမူရာအရက်ဟာဘုံကြီးရစီဖြစ်နေတယ်ဒါဘလို့မှပြင်လို့လည်းမရဘူးလေလက်ရှိမြေကွက်ရိုက်ပုံဖော်တဲ့အတိုင်းပဲဖြစ်ရမှာပေါ့ဒါလို့ဆိုရင်ခုနပြောတဲ့အတိုင်း theory ရက်ကမြေကိုယူဘုံကြီးရက်ကမြေထဲမှာထည့်ပြီးတော့မြုပ်ပြရမှာဖြစ်ပါတယ်။ဘုံမိရက်မှာတူးထားတဲ့မြေကိုယူ၊သီရိအရက်မှာထည့်။ဒီနေရာဟာသီရိအရက်ဖြစ်တယ်ဆိုပြီးတော့နှုတ်ကနေပြောပါ။မြေပြောင်းလိုက်တယ်လို့ဆိုပါတယ်။မြေပြောင်းလိုက်ခြင်းဖြင့်အရက်မျက်နှာစာပြောင်းယူခြင်းဖြစ်ပါတယ်။ဥပမာတနင်္ဂနွေသားသမီးဖြစ်ရင်သီရိအရက်ဖြစ်တဲ့မြောင်းရက်မှာမြေကိုယူ၊မိမိအိမ်မျက်နှာစာမှာကျင့်တူထည့်။ဒီနေရာဟာတနင်္ဂနွေသားရဲ့သီရိအရက်ဘုံမိအရက်မဟုတ်ပါလို့ပြောမြေပြောင်းထည့်ပါကျန်နေတဲ့သားသမီးတွေလည်းဒီနေ့တိုင်းဇယောက်ွက်ကိုကြည့်ပြီးလုံနိုင်ပါလေ။အဲ့လိုလုံချင်ကစားပြီးတိတိတသားအဆင်ပြေလာပါမယ်။ယုံချင်ယုံမြုံချင်တွေကတော့မိမိရဲ့သဘောထားပဲဖြစ်ပါလေ။ဥမာတင်းကွနေသားဆိုပါစို့ဘုံမိရက်ကတောင်ရက်ပါ၊သီရိရက်ကမြောက်ရက်ပါ။တင်းလာသားဆိုရင်ဘုံမိရက်ကအနောက်တောင်ရက်ပါ၊သီရိရက်ကအရှေ့မြောက်ပါ။အင်္ဂါသားဆိုရင်ဘုံမိရက်ကအနောက်ရက်ပါ၊သီရိရက်ကအရှေ့ရက်ပါ။ဘုထူးသားဆိုရင်ဘုံမိအရက်ကအနောက်မြောက်ပါသီရိအရက်ကအရှေ့တောင်ပါကြာသာပိသားဆိုရင်ဘုံမိအရက်ကအရှေ့မြောက်ပါသီရိအရက်ကအနောက်တောင်ပါတောက်ကြာသားဆိုရင်ဘုံမိအရက်ကအရှေ့တောင်ပါသီရိအရက်ကအနောက်မြောက်ပါစနေသားဆိုရင်ဘုံမိအရက်ကမြောက်ရက်ပါသီရိအရက်ကတောင်ရက်ဖြစ်ပါတယ်ရာဟုသားဆိုပါစို့ဘုံမိအရက်ကအရှေ့ရက်ပါသီရိအရက်ကအနောက်ရက်ဖြစ်ပါတယ်မမားစီလို့တဲ့အတွက်ဇာဟာလေးနဲ့တကွဖော်ပြပေးလိုက်ရပါတယ်